မင်္ဂလာပါအမနာမည်မခိုင်စားပါခိုင်စားကိုကြီးခေါ်ပါတယ်အမရတီတန်တဲ့ညောင်ဦးဟိုတယ်မှာအမ GM position နဲ့အမတာဝန်ယူနေတာ15နှစ်ရှိပါပြီဒီပကန်ဘာသာလို့ဖို့စီစဉ်လိုက်တာကအမနဲ့ဒီအမတို့နဲ့လက်တွဲလှုပ်လာတဲ့အခုဒီ social ဟိုဝါရဲကအမတယောက်နဲ့အမငငယ်ကလေးရင်တငယ်ချင်းပေါ့ဆိုတော့သူနဲ့အမတွေ့ရင်နဲ့အမသူအမရေတခုခုတော့အသက်ဝင်ပကန်ကအသက်ဝင်လာပြီပေါ့နော်ဆိုတော့တခုလေးလှုပ်အောင်ဆိုပြီးစကားပြောရင်ပြောရင်နဲ့အမဇေယောင်းပွဲလှုပ်မယ်ဆိုပြီးတော့ဖြစ်သွားတယ်ဒါပေမဲ့အမတို့နှစ်ယောက်ထဲနဲ့ဖြစ်သလားဆိုတော့မဖြစ်ဘူးပေါ့ဆိုတော့အမတို့နဲ့လက်တွဲပေးနိုင်မဲ့သူဟိုလေးယောက်ကိုပါအမတို့ကဟိုဒီ organizer အဖွဲ့တွေကိုပါလာခဲ့ပေးတာပေါ့ပကံကဗမာလက်မှုအမှုပညာနဲ့ယဉ်ကျေးမှုထွန်းကားတဲ့အချက်ချာနေရာဖြစ်တယ်လို့ပေါ့နိုင်ငံသားလေပတ်တာအများဆုံးနေရာလဲဟိုတခုဖြစ်တဲ့ပေါ့နော်ဆိုတော့အခုကပကံက UNESCO ရဲ့အသိအမှတ်ပြုခံရတဲ့နေရာတခုလည်းဖြစ်လာပြီပေါ့နော်ဆိုတော့ခီးသွားတွေလည်းများလာပြီဆိုတော့နိုင်ငံရဲ့ဖွံ့ဖြိုးရေးမှာအမရခီးသွားလုပ်ငန်းတခုကလည်းအချက်ချာကြတဲ့အခန်းကဏ္ဍတခုကလည်းဖြစ်နေတယ်ပေါ့ဆိုတော့အမရဒီပကံ Ancient ပကံဘဇာကိုအမဟိုကျင်းပတဲ့ရည်ရွယ်ချက်ကကျတော့ပကံကိုဟိုချစ်တဲ့သူပကံကနေမှမြန်မာလက်မှုပညာကိုဟိုချစ်မြတ်နိုးတဲ့သူတွေကိုလူမှုအကျိုးဆောင်ပြုလုပ်နေကြတဲ့အဖွဲ့တွေဖြစ်တဲ့လူမှုရေးအဖွဲ့တွေဟို AIDS အဖွဲ့နောက်တဘာဝပတ်ဝန်းကျင်ထိန်းသိမ်းနဲ့အဖွဲ့နောက်အမျိုးသမီးအဖွဲ့တွေနောက်လမ်းဘေးကလေးတွေဟိုလမ်းဘေးကလေးများအဖွဲ့ဆိုပြီးတော့ဒေသအဲ့ဒါတွေနဲ့အမားတို့နောက်ဒေသဆိုရင်မြန်မာလက်မှုလောက်ကင်နေတဲ့အသေးစားအဖွဲ့တွေနောက်အသင်းတွေအမားတို့နောက်ပကံရိုးရာလက်မှုထုတ်ကုန်ဟိုနေကိုပြတာရောင်းချနေတဲ့အဖွဲ့စည်းလေးတွေနဲ့အမားတို့ကပေါင်းပြီးတော့မှဒီဒေတာရွန်းလက်မှုလုပ်ငန်းနေရေရှည်ဖွံ့ဖြိုးဖို့အတွက်ကိုအထောက်ပံ့ရရှိစေဖို့အတွက်ကိုလုပ်တဲ့ရည်ရွယ်ချက်လေးဖြစ်ပါတယ်အမဒီမာရနဖွဲ့ခွဲပြောရလိမ့်မယ်ပေါ့နော်အမနဲ့ organizing အဖွဲ့ဟိုပါလာတာပါပေးတာကတော့အမတို့အခုတန်တဲ့ကအမပါတယ် Pomelo for Myanmar ဆိုတာပါတယ်network activities groups NAG လို့ခေါ်ပါတယ်။ now CDEC ဆိုတာလည်းဒါလူမှုဖွဲ့စည်းတဲ့မှာဟိုရှိပေးနေတဲ့အဖွဲ့အစည်း now IRI ပါတယ်။ now Augustine's Souvenir ရောင်းတဲ့ဟိုဇိုင်ကပါတယ်ပေါ့။ဒါ organizer တွေအနေနဲ့ပါတယ်ပေါ့နော်။ now အမောက်ဒီ sponsor တွေနဲ့ partner ဖြစ်လိုက်လာပေးတာကကြတော့ Oriental Ballooning ဆိုတာပကမာရှိနေပါတယ်။သူကတော့ hot air balloon ပေါ့နော်။now Red Mountain Vineyard ကတော့အမအေးသားရကနေလာပေးတာပါ။ now Impact ဆိုတဲ့ company တခုကလည်းပါပါတယ်။ now မန်းရတနာပုံ airline ကလည်းဒါအမတို့အတွက်ကိုဟိုအဓိကပါဝင်ပေးတဲ့ဟို partner ပေါ့နော် sponsor ပေါ့။ now ဒီထဲမှာအမဘသူတွေထပ်ပါလာလဲဆိုတော့မြန်မာ Chef Association ဆိုတာကဟိုအရင်20လောက်ရှိပြီပေါ့ဒီ Chef Oliver ကနေပမာပြည်မှာရှိတဲ့ chef တွေကိုဟိုဒါသူတို့တန်တန်းနေပေး promote တွေလုပ်ပေးတာ now chef without border ပေါ့ဆိုတော့သူတို့ပါလာတယ် now အမားနဲ့ media partner အဖြစ်ကတော့ DVB နဲ့ MRTV4 ကပါပေးပါတယ်အခုပစ္စည်းတွေကတော့စုံအောင်တော့အမတည်ဆင်ထားပါတယ်ဆိုတော့အမတို့လူသုံးကုန်ပစ္စည်းတွေပါတယ်အဝတ်ထည်လေးတွေပါတယ်လက်မှုပညာပါတယ်စားသောက်ကုန်ပါတယ်အမှုပညာပါတယ်နောက်အမတ်တရားပစ္စည်းတွေလည်းပါတယ်ဆိုတော့အဓိကအမခုနကထပ်ပြောသလိုပဲပေါ့ဗမာပြည်တွင်းထုတ်တဲ့လက်မှုပညာလက်မှုအမှုပစ္စည်းကုန်ထုတ်ပစ္စည်းကိုအမတို့ဦးစားပေးတဲ့ဟိုဇေယောင်ပွဲလေးပေါ့နော်ဖြောပြေးရေးအစီအစဉ်ကတော့အမတို့ဟိုဟာပေါ့မြေဝိုင်းအကဆိုရဲဟို entertainment လေးတော့ဟိုပါတယ်ညနေဆောင်လေးကိုပေါ့နော်နောက်တစ်ခုကတော့ဟိုအခုပကံကိုလာတဲ့လူတွေတိကျမှာပါဟိုပကံမှာလက်ရေးပကြီးအရန်ခက်စားနေတယ်လက်ရေးပကြီးမှမရေးရရင်ဟိုပကံကနေပြန်လာတာမဟုတ်ဘူးဆိုတဲ့လူတွေကအတွေးရှိရဆိုတော့လက်ရေးပကြီးဆရာလေးကိုလည်းအမကခေါ်ထားတယ်ဆိုတော့ဈေးဝယ်တော့ရှိမဝယ်တော့ရှိဒီမှာလက်ရေးပကြီးလေးလာရေးပြီးအမတရဟိုလက်ဆွဲဆွဲပြီးတော့လက်မဆွဲပြီးပြန်သွားလဲဟိုဖြစ်ပါတယ်
lo call a pagama, la lotion, luria, pony, gibemian, a tanya pemian, mela yumba, memian. Yes, dabby me. Oh, tanya so pure, tanya kelomian, I'm hoping a tanya ne, barry, look tare, so re, pissy lady, oh, sat out tokum, mew me to mew. အသက်ဆန်းဖြစ်ထားတာမျိုးလေးတွေမြင်ကောင်းမြင်ရမယ်ပေါ့နော်စပွင့်ကြီးစပွင့်ကြီးကိုထမင်းနဲ့စားတာပဲမဟုတ်ဖ ೇನೆ တခုခုထွန်းထားခဲ့တဲ့ဟာမျိုးလေးတွေဒါအမားတို့လည်းစိတ်ကူးလည်းရှိထားပြီးဒါအစီအစဉ်လည်းရှိထားပြီးဒါဆိုတော့ဒါမျိုးလေးတွေကိုတော့အမားဘက်ကနေဟိုစိတ်ဝင်စားဖို့ဖြစ်လာအောင်တော့အမအများကြီးစီစဉ်ထားပါတယ် လုံးမဲ့နေရာတော့ညီမတောင်ညောင်မြို့ပေါ်မှာရှိတဲ့တန်တဲ့ဟိုတို့မှာလှုပ်ဖြစ်မှာပါနိုဝင်ဘာ29ရက်နေ့ဒီဇင်ဘာ1ရက်3ရက်ကိုလှုပ်မှာပါလှုပ်တဲ့အချိန်ကမနက်ဟိုကိုနာရီလောက်ကနေည9နာရီပေါ့အမ်ခုနအမပြောသလိုပါပဲဘာဖြစ်စီးတွေပြမှာလဲဆိုတာပကံနဲ့ပတ်သက်တဲ့ ဟိုလက်မှုနှုတ်ပညာပစ္စည်းတွေရဲ့နောက်အမတို့ဒီဆိုရှယ်အန်တာပရိုက်စီထဲမှာဟိုလုပ်နေကြတဲ့မြန်မာလက်မှုဟိုလူမှုအကျိုးပြုနေကြတဲ့လူအဖွဲ့အစည်းတွေကနေထွက်လာတဲ့ဟိုကုံထုတ်ပစ္စည်းလေးတွေကိုအမတို့ကဒါပံ့ပိုးပေးခြင်းနဲ့ရည်ရွယ်ချက်လဲပါပါတယ်ဆိုတော့ဒါဗမာပြည်ကထွက်လာတဲ့ပစ္စည်းကုံထုတ်လုပ်ငန်းပစ္စည်းလေးတွေရဲ့ပကြီးနှုတ်ပညာပေါ့နော်အစုံကိုအမတို့ဒီမှာရှိနေမှ
ါ်ပါတယ်။